မင်္ဂလာပါများ ADTV ရဲ့နေ့စဉ်ပြည်တွင်းပြည်ပသတင်းအစီအစဉ်ကိုတင်ဆက်ပေးပါမယ်။ကျွန်တော်ကတော့စွန်လင်းထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ပြည်ပဝဲလက်ကမ္ဘီများရဲ့အခြေအနေစောင့်ကြည့်မှုကြောင့်ပြည်တွင်းလက်ခါစားစက်ရုံများရက်တည်ရေခက်ခဲလာဆိုတဲ့သတင်းငွေလွှဲငွေထုတ်ကိစ္စများကြောင့်ပခိုင်နယ်စပ်ကုန်စည်စည်းစိမ်မှုနှေးကွေးနေဆိုတဲ့သတင်းနိုင်ငံတကာသတင်းတစ်ခုမှာတော့အမေရိကန်တွင်ကျောင်းသားကျောင်းသူများကကွန်တာဖြင့်ထိတ်ကြုံမောင်းနေသည်မောင်းသူမဲ့ပြိုင်ကားပြိုင်ပွဲကျင်းပါဆိုတဲ့တွင်အစရှိရဲ့စိတ်ဝင်စားစရာတွင်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးအနေနဲ့ပြည်ပဝယ်လက်ကမ္ဘီများရဲ့အခြေအနေစောင့်ကြည့်မှုကြောင့်ပြည်တွင်းလက်ခါစားစက်ရုံများရက်တည်ရေခက်ခဲလာဆိုတဲ့တွင်မှာဖြစ်ပါတယ်ကုန်ကျန်းဘေးကုန်ချောယူစနစ်နဲ့ဆောင်ရွက်နေတယ်ပြည်တွင်းကလက်ခါစားစက်ရုံတွေနေနဲ့ပြည်ပကဝယ်လက်ကမ္ဘီတွေရဲ့ပြည်တွင်းအခြေအနေတွေကိုစောင့်ကြည့်တာမျိုးတွေကြောင့်အထက်လုပ်ငန်းတွေဆိုင်းငံ့နေပြီးဆက်လက်ရပ်တည်ရေးမရေမရာဖြစ်နေတယ်လို့သိရပါဗျ။ဖြစ်ပေါ်နေတဲ့နိုင်ငံရေးနဲ့ဆက်စပ်တဲ့အခြေအနေတွေကိုပြည်ပကမ္ဘီတွေကစောင့်ကြည့်နေပြီးကုန်ကျန်းတွေကိုထပ်မံမအံ့နှံသေးတာကြောင့်ကုန်ကြောထုတ်လုပ်ပေးရမယ်။ပြည်တွင်းစက်ရုံတွေအနေနဲ့အခက်အခဲရှိနေတာဖြစ်တယ်လို့ပြည်တွင်းလက်ခစားစက်ရုံတစ်ခုကမန်နေဂျာဦးစောစောအောင်ကရန်ကုန် Times ကိုခုလိုပဲပြောပါဗျ။အခုဒီနေ့တော့ဆက်ရုံတွေကတော့ဟိုပုံမှန်အဖြစ်ဆိုရင်တော့ဒါလုပ်ငန်းလည်းတော့မဟုတ်ရှိရတယ်တော်လို့ရတယ်ဒါပေမဲ့နောက်ဆက်တွဲကိုကြာတော့ကျွန်တော်တို့ဒီ brand ဘက်ကကျွန်တော်ဒီဟိုဘက်အဝယ်တော်ဘက်ကိုအားထားရတာဟို brand ဘက်ကနေပြီးတော့မှာကျွန်တော်တို့နိုင်ငံရေးကြည့်နေတယ်စောင့်ကြည့်ပြီးတော့တို့ဒီ order at the စေချနေတော့တို့စီကို load တဲ့ order တွေမရလာသေးဘူးပြီးတော့ကျွန်တော်တို့နောက်တစ်ခုကဟိုဘက်ကဒီကုန်ကျန်းပို့တာနဲ့ကျွန်တော်ဒီဘက်ကကုန်ကျောပြန်ပို့ရတာအဲ့ပို့ကပြရတာလေးဒီမှာလည်းလည်းဂျမ်းဖြစ်နေတယ်။ဟိုဘက်ကပို့တာလေးဒီဘက်ကိုချင်းမီမြောက်တာမျိုးတွေရှိတယ်။ဒီဘက်ကပို့တာလည်းဟိုဘက်ကိုချင်းမီမြောက်တာမျိုးလေးတွေရှိတယ်။အဲ့ဒါမျိုးလေးတွေပေါ့။ပြီးတော့ဝင်နေနေတဲ့ဒီစိတ်အခြေအနေပေါ့။ဝင်နေတဲ့စိတ်အခြေအနေကလည်းဒီတိုင်းပြည်ရဲ့အမြင်နဲ့တဲ့အခြေအနေပေါ်မှာကြည့်ပြီးတော့တို့ရဲ့စိတ်သက်တွေကလည်းဒီလိုလိုထဲမှာဒီဆိုရင်တောင်းကြမှုတွေနဲ့ရှိနေရတာပေါ့။ပြီးတော့ငွေကြေးလက်ပတ်မှုပေါ့။ငွေကြေးလက်ပတ်မှုဆိုလို့ရှိရင်ဒါအခုလိုရှိရင်ဒါကျွန်တော်ကဒီပူလုံးရေးလို့ပါလို့ဆိုလို့ရှိရင်ဟာဟိုတွင်းလာတာပုံမှန်တွင်းရတာလေကျွန်တော်တို့ထုတ်တာဟာညာကျတော့အခုဆိုလို့ရှိရင်မဲ့ဒါကျွန်တော်တို့စိတ်ရုံဆိုလို့ရှိရင်အနည်းဆုံး7လ9လသာလောက်ရှိပြီကျွန်တော်တို့ပြန်ပြီးတော့ရမယ်ဒီပူလုံးရေးရောထုတ်ရမယ်ပတ်စံလေဆိုလို့ရှိရင်အခုဒီမရသေးတာမျိုးလေးအဲ့လိုမျိုးအပေးဖို့အခက်ခဲလေးတွေတော့ရှိတာပေါ့အပေးဖို့အခက်ခဲလေးတွေတက်တနာမရှိဘူးကျွန်တော်တို့အဓိကစိုးရိမ်တာကတော့ဒီဒီမပြဿနာလေးတွေကဖြေရှင်းလို့ရတာပေါ့ဗျာပြောမှဆိုလို့ရှိရင်တော့အချိန်နဲ့ပြည်လည်သွားမဲ့ပြဿနာလေးတွေပေါ့ဟိုမပြည်လည်နိုင်တာကတော့ဒီတိုင်းရဲ့အချိန်တွေကိုကြည့်ပြီးတော့အဝယ်တော်တွေ order မအပ်တော့မှမျိုးဒီဘက်မှာပြန်ပြီးတော့ရင်းနှီးနှုန်းလို့မလုပ်တော့ပါမျိုးတွေဖြစ်လာရင်ကျွန်တော်စိုးရိမ်နေတာကိုဗစ်ကရောဂါနဲ့နိုင်ငံရေးအခြေအနေတွေရဲ့အကျိုးဆက်ကြောင့်ပြည်တွင်းကလက်ခစားစက်ရုံတွေပိတ်သိမ်းတာတွေရှိနေသလိုဝယ်လက်အခိုင်အမာရရှိထားတဲ့စက်ရုံတွေအနေနဲ့ကလည်းဝယ်လက်ရဲ့အခြေအနေစောင့်ကြည့်မှုတွေကြောင့်ထင်သလောက်အလုံးမဖြစ်ဘူးလို့လည်းသိရပါတယ်။လုပ်သားအင်အားအများအပြားနဲ့ဆောင်ရွက်နေရတဲ့လုပ်ငန်းတွေဖြစ်တာကြောင့်ဆက်လက်ရပ်တည်ရေးနဲ့အလုပ်ကံအခွင့်အလမ်းတွေဆက်လက်တည်တံ့ရေးအတွက်တာဝန်ရှိသူတွေအနေနဲ့အာမခံချက်တွေပေးတင်တယ်လို့ဥစ္စာဆောင်အောင်ကဆက်လက်ပြောကြားပါတယ်။ဒါပြင်လက်ရှိမှာလုပ်သားတွေအနေနဲ့အသေးစားရပိုင်ခွင့်တွေဖြစ်တဲ့လူမှုဖူလုံရေးကြီးခံစားခွင့်တွေရရှိဖို့ကြံ့ကြာနေတယ်လို့သိရှိရပါတယ်ခင်ဗျာ။ဆလာဘီယောငွေလွှဲငွေထုတ်ကိစ္စများကြောင့်ရခိုင်နယ်စပ်ကုန်စည်စည်းစိမ်မှုနှေးကွေးနေဆိုတဲ့သတင်းပဲဖြစ်ပါတယ်။ပြီးခဲ့တဲ့အော်တိုဘာလ23ရက်နေ့ကပြန်ပြီးဖွင့်လှစ်ခဲ့တဲ့ရခိုင်ပြည်နယ်နယ်စပ်ကုန်သွယ်ရေးမှာငွေလွှဲကိစ္စတွေလိုအပ်ချက်တွေကြောင့်ကုန်စည်စည်းစိမ်မှုနှေးကွေးနေတယ်လို့ရခိုင်ပြည်နယ်ကုန်သည်များနဲ့စက်မှုလုပ်ငန်းရှင်များအသင်းကသိရပါတယ်။ဒေါ်လာငွေကိုတစ်ချိန်ထက်ပိုပြီးလွှဲလို့မရတာကြောင့်ငွေထုတ်တဲ့ကိစ္စတွေအဆင်မပြေတဲ့အတွက်နှေးကွေးနေတဲ့အခြေအနေဖြစ်နေတာပါ။နေကွေနေပြီမဲ့လဲစစ်တွေကုံသွင်းမှုကတော့ကုံတွေဘင်္ဂလားဒေ့ရှ်ကိုပို့နေတာရှိနေသေးတယ်လို့ရခိုင်ပြည်နယ်ကုံသွင်းများနဲ့စက်မှုလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးတင်အောင်ဦးကရန်ကုန် Times ကိုပြောပါတယ်စစ်တွေနေစက်ကုံတွေစခန်းကတော့တော့နေပါတယ်ကုံတွေကတော့လေကုံတွေကတော့ရက်တက်သွားတဲ့ပုံစံတော့မဟုတ်ဘူးဒါပေမဲ့နည်းနည်းလေးနှေးနေတယ်နေကွေနေတဲ့ပုံစံမျိုးတော့ရှိပါတယ်ဗျဟုတ်ကဲ့လုံးဝကြီးရက်တန့်တော်တဲ့ပုံစံတော့မဟုတ်ဘူး။ငွေကြေးကိစ္စကြောင့်ရက်တော်တဲ့ဆိုတာမျိုးကတော့လက်ရှိမှာတော့နှင်းနေတာတော့ရှိပါသေးကြ။လုံးဝကြီးရက်တန့်တော်တဲ့ပုံစံမျိုးတော့မရှိသေးပါဘူး။လောလောဆယ်ကတော့အဲ့လိုပေါ့ငွေကြေးတွေတချို့
เออแต่ปัจจุบันเนี่ยหลายเรื่องแบนด์ด้วยดีกว่าจันโอรุดีกว่ามาทรานสฟอร์มว่าได้ใช้ในท่ามาในนี้ถ้าแค่เกี่ยวกับอะไรสิ่งเดียวเราไปเช็คกันจันโอรุดีกว่าว่าไอ้แบนด์ด้วยดีกว่าในวิดีโอที่ตัวละดีกว่าในวิดีโอจันโอรุว่าโอ้เจ้าหน่วยที่เจ้ามือว่าทุกอะไรที่มาได้แบนด์เนี่ยหน่วยทุกเป็นหมดที่นี่บ่เลยไอ้มาตัวโอ้นี่เนาะแต่ตอนนั้นเขาเป็นไหมเนี่ยเราสิ่งตัวละเล่นคงได้เรียกเลยตัวแต่ขายยังขายยังยังจีรากับบ่เลย ตัวตัวเรื่องนี้สองสิ่งนี้เลยนี่ทั้งเลยตัวนี้อย่างไรแต่เมื่อไหร่น้องว่าจะยึดเนี่ยเมื่อไหร่ผมจะมีรองผู้บังคับการน้องสิบเดือนคงได้ยึดเส้นนี้แน่ๆหรอแต่หมดเลยสั้นนี่ได้สิบาทเลยก็เข้าไปถ้าคงได้ยึดเลยเลยสิ่งที่เราผู้บังคับการเมื่อไหร่ที่นี่เข้ามาเลยก็ว่าเราเลยโอ้เปลี่ยนเวลาเรื่อยๆเลยสิ่งเดียวเปลี่ยนเวลาวิจารณ์เราเรื่องมาโอ้เช่นตัวเปลี่ยนสักคอมเมนต์สูตรสิ่งนี้ได้สักคู่คงได้พิจารณาให้สิบาทเลยมาเลี้
scan, Mondo, Nisa, Gondo scan, Kanyin Chang, Siwa is only go, Audubala, Satoyanima, Pian Pumu, Gine, Simen, Ocho Yonziga, Topian, Biena, Audubala, Satoyanima, Bingla Disco, Gong Pure, Moto, Giri, Toka, Jara, Pibare, Leshimaro, Pogon, Yazuha, Saibu, Togon, Sado Siari, Pidello, Diavare, Gondari Nine. เวลาเงยทอดารีเนี่ยปัตตาลุจงนี้อะไรก็เคลื่อนโอ้ราคาอยู่เนี่ยสิ่งมันโอ้ช่วยก้าวสิเนี่ยพอหัวบางก็เต็มปีท้าวมีเงินนี่จ่ายเลยลูกกูจ้างต่อกงบุลงเงยต้องชิดดูกับเปล่าเลยกงตัวอีสกันนี่กูเปลี่ยนเป็นปีเนาะมองดูเนี่ยจะกงตัวอีกีกับอเมริกันดอลลาร์ตัดเงินจ่อเนี่ยสุดมีอยู่ช่วยมีเงินสิเนี่ยจะกงตัวอีสกันกับอเมริกันดอลลาร์ลีดเงินจ่อแต่ไม่ใช่เลยกงนี่กู เต็มบุญนั่งเกเรลุติชิยาวาเรคมียานอกจากนี้บ่าวนี้เนี่ยนั่งเงินกาตรีนคุมาโรอเมริกันเรียนเจ้าหน้าเจ้าหนุ่มยากาคุมดาบีทั้งเจ้าม้าหนึ่งดีม้าดูไม่เปลี่ยนกาเปลี่ยนเวจิมาส่วนตรีมีพิบาร์เรอเมริกันปีรังสูอินเดียนาโบลิสมอโตกาเปลี่ยนกุยมาออดูบาลานนัสต์ตัวยันนิสันนิกาเชื่อม้ามาปาร์เรเปลี่ยนกาม้าเปลี่ยนเวดกุเจ้ามาปิโลเคบาร์เรดาฮามันดูไม่นิบิญาพิมยูตูดายีเอตมาอิมัดได้กุพิบาร์เร ไอซีลูกเขาเรื่องอินดีลูเลียกามาวเปียนสิงคโปร์เวอร์เดียวสิเปียงก้ากูซิก้าวิญญาณชิมเปียงเกจาวาเรอันนี้เปียงเวอร์มาประมาณสุดยาสิตัวโดนตัดแต่งสูชิมีมาเลยพี่บาร์เรเปียงเวอร์ยิ้มแย้มจ้าก้ารู้ลูเลียกนี่วิญญาณฮะสู้ว่าต้องเชนิมากางกางลงลงในเนื้อสุราโกชิเวราลูเปียงเวอร์ปูด้วยจิมมาเรสวยสนิทกุญย์เอซีโอป้อมเชลก้าพี่บาร์เรการีก้า เปลี่ยนจังใจแต่เปลี่ยนนั่นเถอะตาทว่าจะรำหัวบ่าวจะสีบีมาจะสีเมาหนึ่งจ้าล่ะวะนับแบบแบบวิ่งเข้าอเมริกาสองเมาเกเรก้าโกอันไหนปีละแบบเช่นไรเปลี่ยนเวอร์วินเนอร์เต็นวยาขบาร์ตลอดจังหน้าจังดูเรียบเช่นไรโอซูจะซูซีโกดาราไอเอลฟิฟตี้การ์ดซีซีปีไรฟอร์มูล่าวันเปลี่ยนการ์ดเดซาลีรินเนสเซนตูเร่การ์ดลีรินแบบเช่นไรอันนี้การ์ดมาไอวันแข่งกันรีอารีกิมราเร่ GBS ด้วยเนี่ยเรดาร์เรตัสเซนเบต้าเราเว็บพิบาร์เรียังเนี่ยนี่มาเชื่อมเอาเนี่ยก็เป็นว่ายาเลดด้วยชานาจัดดีกว่าเลวบีจาราบะฮูเบอัตเทนต์เดนสีก็โปรแกรมเลวทาร์เรก็ติงกันไลน์บังลีดองกันนี่สองพิบาร์เรียเชื่อมเอาไทยเนี่ยไทยก็มาส่วนยี่เนี่ยกุมดาตลงกูชินาวเบต้าเราบะสวัสดีกันนี่อินจิงกูโนบีราพิบาร์เรีย จีจัดดูเรื่องบ้าเว้เจ้าหน้าจ้างดูเรื่องเด็กสัญญาเลยMID8RW เดินส่วนกางเกงวูชอบแบบลูกอามายากเกจจาระบ้าแต่นั่นสันนี่ยุ้ยอินเจเนียร์เจ้าหน้านารานาสุวานาส่วนเชื่อมเอาไหนสินเอามาไม่อยากตีบ้าวทำไมตุ้มมากะเพื่อนมันนี่จะพี่ไม่ใช่ไม่ตัวละคำมีแต่ใส่ลูกเขวาร์เลยกับยังเพื่อนเนี่ยบัดลูกจะมาบ้ามาไม่ตีวทำไมเพื่อนตัดดอกเชื่อตัวบีลูตุ้มมากะเพื่อนเนี่ยเพื่อวาร์เลยลู เอ๊ะปีก็ตรงนี้ยังกูไปทาราไปพิบาร์เลยเขมียะโอเควะกูเต้นสับปีกันแล้วก็รอไอเดียทีวีเนี่ยเนี่ยสิบีเรนพิบาร์ตรงนี้สิสิมาพิบาร์เลยจิสุกเจ้าไอ้ตัวเจสุมีไอ้ตัวมาเลยจันทร์ก็รอสอนเล่นทับบ้า